Pasai sawatu do ko mbatila puwe kunyota kso ko hu plata da takle blonya ni lo. KNU du playa kore kotori kosapu koplota kalota ke tho hu. Palok wa phola ba khe ok du tir pha de ke I tiki ba dilo noksa otalo di bani lo. Ponori le agtho maweta tu lo so thwe ko puyo tu mu do tare takle da kha phe. Kunyo kosep pha kosa kliti kwe ko bo kse khoti lomuni gra pu ni lo. Asia kuna do tho tao phule tamate o wili I ta te he du tho we ko pyo tu ko ka kuna ta pha ba ni me we asia ta satani akho thi ke te de blo do grama a tho di we di I sunya ge pwa hu ge te ni khe ta le thi ko ka ta pha si we da ni lo can you do playa kore kotre ko sa pu kho plo ta khalo ta ke tho we ho Palok wa phote pha tye khe I tikiba di le nok sa utalo di ba ni lo Tawa phola o phe kotre wekili thi tak pa DMA tawa to konwe myo ho talo ti pha ni phela October apu khoplo lok wa tu KNLA guru do tuko ka ti pha basane ta khalo ta ke tho we ho Tawa phor pha ba khyo gu du do tye khe I awate tikiba di le nok sa utalo di ba ho Bau kedula abu ati hi kho ge ne palak wa photit pha si ura ni lo. Lata khalota sagato ne khoplo la tuko ka ta pha khalo kro we klo pha do ho. Ba do ba thi we palak wa photit pha asa pho ko pho lo abu kha we ta pha me nya. Palak wa pho ba ta no ne tuko ka atur pha. Pho ne awe te le kedu ne kle go do. Palak wa pho hi ta pha si ko maha wa kwi we dwe u tho kwi we ge ne palak wa photit pha si ura ni lo.တကောခါလကတရီဝေကလီတီတကပနိတခလတာတောလဘတနာကေဖဲတဝတော်တောခပြတမလိုချိုလောအဖဲကတရီဂျေဒိုကလေမှုခိုဒေါ်တမဲခိုတောခပြတလနိသူကကအတူဖာအိုဆလတ်ဒီတာဖမနီလရမတီဝေကလီတီတကပကေအန်ယူကညောဒေါကလစဖိုကရစကေခူဟကဝလမေလေကေကောဝေတနိဖဲလအတိုဘတ်သစီတတော်နိသူကကလဟိနေစုတဆူတကမောတေဖာနီလတမီတမူတေတာနိလသူကကအစစ်ဒုစတဖလာသူခုဒုကကထင်းလေးစတော်ခုရမဲခော့ခလေသူရနော်ကြီးရက်ခုဝစစ်တမညာဟူဝဲကရူအကလူစီပလနေနီလလတဝဒသူမီတမတဲဝဲကညောကမလဖိုဘခမူဟာဖရဒဖာအိုတာလတိဖာလောအိုဖဲကဝဒေပုဒဖာနီလလနဲ့မညာသူကကအသူကလတိဖာဆဲလဆုညာတော်နီလတမီတမကတော်တလပလကဝဖိုလာအိုလကလီတီလမ်းမြတလေးမြတဝတကပနီလထလာကခိစီခူတအနိဒနာကေစကကဒပကပပရာခိုလရမတီကောရဂရုကရဖာနူလလလကေကဝေတဒတသကုတာဒဘဝဟိဒုခဒုဘတနဒဒိုတေခဝေတာဂောတပနလအတလလလဟကဝပူဝီတဘလလီဂိနေတညာပနိနထလာဆက်ဖေဘခိစီခတနိနေတကကအစဒုစုတဖလာလမေခမရာယခူဝသူရအသူကလသူနောဂိအဂတကရပလနေနလလလေကေကဝေတပူလလကဝဖိုးဩစုတလတော့နလတမိသမတတဩဘေကင်းနေတညာပါနေလခေအန်ယူဩစတခုတော့ talk လူတို့ tipo ကဖိုလတမဟာဂုဟောကအဝေတိအတသမူအတဝတယေတဖခေါဖလိုပျောသူမဝေတသဒိယဖခုကေခေအန်ယူထထပါဖလာဝေဖေလောက်တိုဘအတတစီအနီနီလကပျောသူမှုတို့အတစတိမနဩခလကမလ tipo ကဖိုအဖခုဒီဤKan you gnyo dog le sapo kre pe a pe to we te te plu plu do ti to tu mo so ro a gi ka te ku ye go ko se tha khu do cho ko se ti phu ko phu kam la tho bo lo gi ni li ta pa phla pu si wa da ni lo pe la october a to te si ni pa thwa do ta dwe u tho ku cho ko se than da le we pu ta bu ta ba ta tu tho khu do hi ta ya khu si ble pho ko kan you ta ka pa thu tho pa phla we li ta pa ta di ni loပယောတအတမအမတဒီဤတိဖဒီတနထကေတလအပုကွီနိစီဖောခတဲလွတတထဒလပယောတတူဝဲတလလကညောတိဘကဖကမလအပုတိဖတော့ခဖလတဒတယာဤဟိုခရဖောတဘယတရခုတော့ကညောဒုတဝအဖလသကထဘလပတဒွဲဥဟာဝကွီဝဲတော့လကဝတဝဖလကလပတနဟထဆုကွီဝဲအကင်းနိခဲနုစီဝဒနိလောလနဝေဘထနွီတမွနီလာမေကညောကဆဲမွနီပွေထခုစီခူဝတဝမွနီလလထတနူပဝမေတာရှိုဆက်စီခီရှိုနေကမဲလောတာလဝေဖအာတလကွေလော်ဂင်းနေပပုံပဒါလတမေတိဖာစီဝရနီလော
ကညောကဆက်ပူတမ်မဲအဂရုအဝဲအဂရုခီစီခခတော့တဖူတော်တဖူနေကပခုဝဲလက်တမလကပေါ်ဝဲကဆက်မှုနေအတပပနောတော့ကိုအတော်တပပနောတဆကတော်တော့တကမာဝဲဘူးမူဒီတပပနောခဝဲကိုဗစ်တတတဘလအတူကြီးနေတင်ရပါနေလောလောပုကွနေပမေတဖုလတတပပနောပတော်ဖာမေလောတာတလေရဝတနာကေတကော့ခါခေါပလိုတပပနောတဆကတော်ဟုကပမဲဝဲတူဖဲသောဝနေလောတော့ထဲတာပွာလအဆက်ကိုဗစ်ကတိတတော်တဲ့ခိပလဝီတိဖာကိုအတော်တခွေတရလက်ကမေပါတာကြီးနေပဘုံဘာဒါလေတမေတိဖတ်စီဒနီနတကခါခေါပလိုကိုဗစ်အတဘကူဘာကတော့ချီကတောတာတဘလဘဆာဟုပတူဘတဆလကနီလမေတတိတဖာအိုဒတဘယိုဂိနေပဘုံဘာဒါတကစီဒနီနကညကဆေမှုနီပွဲထခုစီခုဝဤတကမလကပေါ်လတတတပူတိတကကတဖာအတနဲ့လောတူတော့ဒိုတရကလိတော့လူလာတတ်မေအမှုတိဖာတကမအော်ဒီတပပနောဝဲတဆကတော့တော့ဒီကိုဗစ်အတတတဘလို့အတူကြီးနေကော့ဆက်တကော့ကအတထထပါဖလားတို့တင်ရပါနေနော်အစီအခုနာတို့ထတော်ဖုလတမတေော်ဝီလီတတဟေဒီထဝဲကော့ပီော်တကော့ကအတခုတဖပါနေမိဝဲအစီအတဆော့တင်ရခေါတိကတတဘလို့ဒေါကရမအထဒီဆုညာကြီးနေပဝဟုကတနိခေတလက်ထီကော့ကတဖစီဥဒါနေလောဖေဘူကီလာအောက်တိုဘာကီစီခူတော်တီလာကီစီခေါ်တော်နီအာဆီယံမူထော်ကလီတီအေရှာတီကော့ဂရုခိုနာတိုထောတောက်ပေါ်ဘူးတတပလဲဟစ်ထော်ဝဲတုကော်ကအခုမင်းအောင်လဲပါဖခုတုကော်ကတကပါတုဒမီတတမဟဲအိုထော်ဝဲနီလောလဲအလောပါဝဲအာဆီယံပပလစီနောဘရူနဲတီကော့အစော့ပါဟာစီနဲဘူကီယာဤဘူဘာရာလောဝဲဖေဘူကီလာအောက်တိုဘာစီခူတော်နီလဲ့အတဟိထော်ဝဲတုကောကလည်းအစီယာခုနာတို့ထောတောက်ပူရပါတော့ခေါပလိုတုကောကဤအတဟိတော့ဖို့တော့အစီယာတာတလောပလိုရည်တီတို့ပါခုလဲ့အစီယာတောက်ပူပူဆက်တယ်လောဝဲလဲတပကွဲမှုဝဲပါကြီးနေစီဝဲနေလောမိမိတုကောကတကပါတခေါနေတဆက်တယ်လောဝဲလဲတပကွဲမှုအဝဲတည်လအစီယာတို့ထောတောက်ပူဤပါနေအစီယာဂရုဖို့ဤလောကတီတို့မကမာဝဲအစီအတော်တော်အော်လော်ဖာလော်ကင်းနီတုကောကာကပါစီဝင်နီလောဖဲကောပီယောတီကောနူလောပါခူလအစီအဂရူပူဝီယလခီလက်နီယက်စီဘလက်တော်ဘူးအစီအတော်အိုဆက်ထလကောပီယောတီကောဖောကူဒီမေဝဲအစုကတော်ဘလတော်ကရလကပါမအာထော်တီအဝဲရကင်းနီကီအန်ယူတီကောဝဲကလိုမူတာကိုစီဝင်နီလောအာဆီယံအတာအဂရဒေါ်တဖူညာအတာဟူတာကဲတီတဖာဆောက်တာလေအဝဲဖောင်းတော်ဝဲတာနေအတာပညောကွာဆူအတာဖိတာမာတီတဖာနေတမေဝဲတာတာလေအကဆက်တတာဒူးဒူးစီတဖာဒီဟိုနော့ဘလော့ဝါမင်းကွာလေအနီယက်စီဘလေတော်ဘူးနေခဲမေတာအဆုကတော်တော်လေတာအိုဆက်ထဝဲတာလေတာမီတာတော်အဖောက်ခုနေဖလတ်တော်ဝဲတာခဲရောဆူမညာနေကပါမားဆူဒီပရမူလာလေအာဆီယံနေကဆက်ထတာကဆက်တတာဒူးဒူးနော်တီးတော်လေအဝဲတီတဖာမစ်တီဝဲတာလေအဝဲနေမေဝဲတာတာပကတိမလဲအဲ့ ethic လောနော်ခုတော့အာဆီယံနေမာတာဝဲမိတာလေပါဆုပညာနေဝဲပတ်နာလေကပါမာရဲ့ဒူးနေဒီလောတမဲတပါတော့မာရှေရှေဒီနေစားနေအဝဲမတီပဲတော့လေအမာဝဲတာဆုပညာနေလောအနီတပါအနီသူ့ပဒိုအဆူဆူအခခိုင်မကမဝဲပဝီဝခွေရပါစာအာဆီယာဂလူတောထောဝဲပါစာခဲဤအာဆီယာတာအိုဆက်တော်ဘလညာင်းကဲတော့တဟေတာစောတနီတခါလေဂလူပိုမထွဲဝဲသူ့ကောကဝီဝခွေရပတော်ရင်းနေပဒနောပတိနောပါစီဝနေလောအာဆီယံတီကောတိတဖိုင်နေနော်အဝဲအမင်းချိဝဒတာကေရသာအသောသောလချောတတနော်လခပလလစီဘူတိုတိတဖိုင်အဝဲအတမဘတ်ကွာရီယောခွေရနော်တမတာဟူတာကြလေတဘာလောပေါ်ဆက်စတိတဖိုင်နေအဝဲသိနေပကတရလေအကလိတသောရထထေပါမနော်မဆနာကိနေတူဝဲလောအဝဲတိအာချိဝဒလေအာကော်ပီယောစီဘဒတ်ဖူအီနာတလပထွေဒါဝတိတပလာတချက်တဲ့တို့ပါဖော်ဖို့တော်ဝတိတကွယ်မပါပါဖော်ဖို့နေခါနေနေပစုံမောအာပတိလအာဆီယံတီကောအီရဲနာအဝတိအချာထတော့အကလုနာသော့ရဒီဝဒလတပလုပါကဲနော်ဝဒလအာတာအင်တာနက်ရှင်နယ်ဟျူမန်ရိုက်အစတန်ဒါမောပေအဘူဂီအာဆီယံခုနာတောက်ဖို့အခါအာဆီယံဆက်တယ်လဝဲလတကွယ်မှုဝဲကော်ပီယောခုနာပါတော့စက်တယ်လို့ဝဲလေကိုကွဲမှုဝဲပွာလဲအတဘလဆဲလို့တာတော့ထရုကောတဲ့အိုဝဲပါစာလက်ခိကတနေဓမ္မကိတောက်ဖို့လဲတပါခုတော့ကော်ပီယောခဆာယီနေလို့
patakuma le asia aweda ma weda ditu sisele le di ni mano so tani weda asia kuna ti de pa le tu de dulu weda tu mo suru ditu khosa de ga de ni be so tani di pa yi ji li mano de keke ni piti plato de je de mwe le aweti hito aweda we wo hutani piti nya pata pemula weda le sumenya ni aweti kemasu ni di ai ma kopiyo buta uta le Sotale ni ka sotale le asu klini pemula se kompono Asia tikoni awe amugut da relu mulu mi ta ma takora phokho ni de phuphu le awe mi ma da mi ma hawo ko phokwe ya ni mi ma su ma su da ni ni da balu se ko do ta de asia chata ji ba bono asia da lo du lu ji ba phokho ni pemi ko da le we da tu mo suru de kepa ameta amina ge hawo the awethi ata uta ta uta ti de panaki ni ta pa pano le bani ke sikota ni ni ba le pawe le pandu thoda weda tu mo suru la thapo da tu i je mo no payo tu le apara le to ko kha ke de pa dito thu ko ga khu do ansia ta pa pa pano we ri do kra patu ku muklo we kwa ti de pa we ne kanyo gi wa khwe ya guru so ta khu tho we ne lo Asia taw phu blawe ya pu thiko la aga la tapa khu we do la u do bna thiko yin ni so ta khu khwe taw we la ko bi yo pu bla lo ku thiru ko te pa khu bu asia khasa lo so dog thilo ta do don sa su ji u we mye khu do khu na la aga ta pha gi ni so ta khu si we ni lo ta ko kha khe yi asia ta pha me we ko bi yo khu do ko jot de malaysia bna Philippines, Indonesia, Laos, Brunei, Cambodia, do Singapore, te depan ni lo. La tununya ya go, patak so taretak le me web we ni lo. Possible ba tu ko adele tu ko kwala ba patak so taretak le ni lo. Pesemla se ko le tu ko kwala ba patak so taretak te le nu le khe se ko ni lo.